ရခိုင်ပြည်နယ်ဘူတိရောင်ဆေယုံမှာကိုဗစ် -19 ရေးပေါ်ဓာတ်ခွဲစစ်ဆေးသူတွေအလုံးရောဂါပိုးမတွေ့ရှိပဲ negative ဖြစ်ကြောင်းမေလ20ရက်နေ့ည8:00နာရီမှာဓာတ်ခွဲခန်းစစ်ဆေးအဖြစ်ကိုသိရှိခဲ့ပါဗါဒ။အဲ့ဒီအထဲမှာ hospital quarantine ထားရှိသူ3ယောက်နဲ့ facility quarantine 9ယောက်ပါဝင်တယ်လို့ဘူတိရောင်မြို့နယ်ဆေယုံအကြီးဒေါက်တာတော်မင်းတန်းကအတည်ပြုပြောကြားပါဗါဒ။ Hospital quarantine ဆေယုံလွင်စောင့်ကြည့်လူနာအဖြစ်ထားရှိသူ3ဦးမှာချင်းပြည်နယ်တန်တလန်မြို့က COVID-19 ရောဂါဘူတွေးရှိသူလူနာနံပါတ်182နဲ့အတူမလေးရှားနိုင်ငံကပြန်လာတဲ့သူတွေဖြစ်ကြပြီးဘူတိတော်မျိုးကမျိုးသား2ဦးနဲ့မောင်တော်မျိုးကမျိုးသား2ဦးပါဝင်ပါဗါးတယ်။ကြာ9ခွေယောက်ကတော့ရန်ကုန်ကပြန်လာသူတွေဖြစ်ကြပြီး facility guard ဖြင့်သွားလာမှုကန့်သတ်ထားရှိတာသူတွေဖြစ်ကြအောင်သိရပါဗါးတယ်ခင်ဗျာ။